Australia ရဲ့နေရာပေါ့ပထမဦးဆုံးအသင်းအတွက်ဥဆောင်ကိုသွင်းခဲ့တယ်အဖွင့်ကိုသွင်းခဲ့တယ်ပြီးတော့ဒီဂိုးနဲ့ပေါ့နော်ကိုဝင်းသိန်းထွန်းရဲ့ဂိုးနဲ့လည်းအနိုင်ရလည်း3လို့ရခဲ့တယ်အဲ့ဒါအရင်ပြောပါတယ်မောင်းတယ်လည်းရခဲ့တယ်ပြောခုမှာပေါ့နော်ဒီအကောင်းဆုံးချန်ပီယံဖြစ်ခဲ့ပြီမဲ့ကြိုးစားခဲ့ပြီမဲ့စီးကိတ်မှာပြန်ပြီးတော့အကုန်ပြန်လာကြမှာပါလို့ရှင်းလေးစုနဲ့ဟုတ်ကိုလူကဘယ်လိုလဲဆိုတော့ကျွန်တော်တို့ကအမ်ဒမန်ရှော့ဆိုလို့ပဲတင်ပါရှိသမျှအင်အားပေါ့နော်အစုပွဲနဲ့အကုန်လုံးအကောင်းဆုံးကြိုးစားခဲ့ရဆိုတာဒီမြန်မာပြည်သူပြည်သက်တွေအားလုံးလည်းသိမှာပါအကောင်းဆုံးကြိုးစားခဲ့ကြရပေါ့နော်ဒါပေမဲ့လူချင်းနဲ့ကျွန်တော်တို့ချန်ပီယံဆုတော့မရခဲ့ဘူးပေါ့နော်အဲ့အတွက်လည်းကျွန်တော်နောက်ထပ်ပြိုင်ပွဲတွေမှာချန်ပီယံပြအောင်ပေါ့နော်ထပ်ပြီးကျွန်တော်ကြိုးစားတော့အခုတစ်ခေါက်မရခဲ့ဒီမှာလည်းအားလုံးရဲ့ကြိုးစားတောင်းနေပါဗျဟုတ်အဲ့လိုမျိုးတော့မထင်တော့ဘူးဗျဘာလို့လဲဆိုတော့ကျွန်တော်ဒီတိုင်းကြိုးစားပြီးတော့ပဲဖန်တာပါဒီလိုสู้ရမယ်လို့လည်းမထင်တော့ပါဘူးまあ私たちは本当に、ベストを尽くしました。で、それはまだまだ、私たちには足りないところがあるということを、教えてくれた試合だと思います。ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့အနေနဲ့ကတော့အကောင်းဆုံးပေါ့နော်ဒီစူးစမ်းအထောက်ခဲ့ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဒီလိုအပ်ချက်တွေရှိနေသေးတဲ့ကြောင့်မို့လို့ပေါ့နော်ဒါနိုင်မရခဲ့တာဖြစ်ပါတယ်ကစားသမားတွေရှိရအကုန်လုံးပေးဆက်ပြီးတော့ကစားရတဲ့အတွက်ကျင်းနေပါတယ်